တကြံမှုပန်းချစ်သူဂျိုးကြတဲ့ဝင်းမော်အစရှိတဲ့တည်သိချင်းတွေကိုရေးသားခဲ့တဲ့ကိုမမောင်မဲစီမာလာရဲ့24လေးနှစ်မြောက်လွှဲရတူပွဲကိုတော့ အဆိုပါလွှဲရတဲ့ပွဲမှာကိုမမောင်ကိုလွှမ်းဆွတ်သတိရခြင်းဖြင့်ပွဲမစတင်ပြီမှာသမရိခတ်ငိန်သက်ဆူတောင်းမှုတွေပြုလုပ်ခဲ့ပါတယ်။မဇိမာလိုင်းပွဲမှာတေးတေးဆိုကိုနေဝင်းအဆိုတော်မောင်းအောင်တို့တက်ရောက်ခဲ့ကမာစကားပြောခြင်းကိုမမောင်မှတ်တရချင်းများကိုတီးဆိုဖျော်ဖြေခြင်းတွေပြုလုပ်ခဲ့ပြီးကိုမမောင်ကိုချစ်ခင်တဲ့ရန်ကုန်မန္တလေးစကိုင်းလားရှုအစရှိတဲ့မြို့တွေမှာတေးချစ်သူများမှာက
มาอย่างเงี้ยไอ้มาคือจริงๆอ่ะไอ้คือคือดีอ่ะคือจะเล่นยีได้กูจะเล่นยีได้กูเล่นยีได้ดีไปดิอ่ามันเนี่ยตัวปรมาจารย์ที่เขาอยากอยู่ที่ที่เข้าไอ้ยาวยาวปฐมาสงฆ์เจ๋งอ่ะกูมาส่งไปเกเรอ่ะจ้ะจนปฐมาสงฆ์เจ๋งจုံน่ะบ่ซอจน2ต้าย2ต้ายลงแก่2ติมากกว่าแล้วจนเนี่ยพี่บ้ามาณีได้ด้วยจนไม่ปาวินได้บ่แล้วมาพี่มาเปลี่ยนยาไปแล้วเนาะถ้ามันเล่มาจนปฐมาสงฆ์เจ๋งจုံจုံน่ะบ่เราก็อำนาจสงเปียวมาสนทะทะชินนี่ทะชินတချင်းမှာလို့ပေါ့ကျွန်တော်ဆိုခဲ့တချင်းနေတဲ့မှာယိုယိုလေးတို့ဝတ်မုံတို့ငိန်သက်ချင်းတို့မိုးလုံးမိုင်းတို့နှင်းဆက်နဲ့လမ်းတို့အများကြီးပါနောက်ပြီးဒီပြန်နဲ့ထားကျွန်တော်မဆိုခဲ့ပေမဲ့ကိုမောင်ရေးခဲ့တဲ့တချင်းတွေပေါ့ကျွန်တော်ဒဏ္ဍာရီတို့ဒီပြာမလှဲ့တော့ဘူးလို့ဆိုအဲ့လိုတချင်းဆဲလဲလိုက်တာပေါ့အဲ့ဒီတချင်းတွေကမန္တလေးမီလောက်မြင်းတက်မှာရေးခဲ့တဲ့တချင်းတွေကျွန်တော်ဘေးမှာသူနဲ့သူရှိခဲ့ပါကိုမောင်ဟာကျွန်တော်တို့ကတော့သူအသက်မရှိတော့လူမရှိတော့ပေမဲ့ပေါ့ကောင်းအောင်တချင်နေရအသက်ရှင်နေတော့မှာဆိုကျွန်တော်တို့လည်းဒီနေ့ဒီစုံနေတော့မယ်လူငယ်တွေအခုနောက်တက်လာတဲ့လူငယ်တွေထက်မှလည်းစိုးကြလာရှိတယ်ဒီလိုပဲကျွန်တော်အထင်မှာတော့ကျွန်တော်မြို့ကျွန်တော်ယုံကြည်ပါတယ်အထင်လို့ပြောရတဲ့ဆိုင်ယုံကြည်ပါတယ်ကိုမောင်အောင်တချင်နေရကျွန်တော်တို့တည်သွားပြီးရင်တော့မှာပဲပြန်ဆိုပြန်ဆိုရတဲ့တချင်နေဖြစ်အောင်ပါဥမာကြံမိုးရုပ်ရှင်တွေတချင်မျိုးတွေပါတယ်ဆိုဒီတချင်နေရနှစ်တိုင်းတစ်စံကြားတိုင်းပြန်ကြားနေရတာဆိုတော့ကိုမောင်ဟာလူတည်သွားပြီမဲ့နာမည်မတည်တဲ့ကတပင်းဆေးမှာတေးစရာကိုမမဟာ1949ခုနှစ်မန်လေးမြို့မှာမွေးဖွားခဲ့ပြီးအသက်46နှစ်အရွယ်1995ခုနှစ်မှာကွယ်လွန်သွားခဲ့ပါတယ်ကိုမမဟာတင်းချင်းပေါင်း200ကျော်ရေးဖွဲ့ခဲ့ပြီးကိုမမရေးသားခဲ့တဲ့တခြင်းတွေဟာလူကြိုက်များပြားခဲ့ပါတယ်ကိုမမဟာစကိုင်းတောင်မဟာသမယချောင်းမှာရဟန်းခံခဲ့တာကြောင့်သူ့ရဲ့အမတ်တရလွယ်ရုပ်ပွဲကိုသူကွယ်လွန်ခဲ့တဲ့နှစ်မှစတင်ကစကိုင်းတောင်မဟာသမယချောင်းမှာနှစ်စဉ်ကိုမမောင်ကိုချစ်ခင်မြတ်နိုးသူတွေကအလွဲထုပွဲတွေပြုလုပ်ပေးခဲ့တာဖြစ်ပြီးယခုနှစ်မှာဆိုရင်တော့24ချိန်မြောက်ပဲဖြစ်ပါတယ်ကိုမမောင်အမတ်တရလွဲထုပွဲဖြစ်တီဆိုတီးခတ်မှုတွေကိုပြုလုပ်ခဲ့ပြီးမတ်လ22ရက်နေ့မနက်ပိုင်းမှာတော့အဆိုပါချောင်းမှာစိုးကအမျှဝေခြင်းတွေကိုပြုလုပ်သွားမှာပဲဖြစ်ပါတယ်